မင်္ဂလာပါရှင်မန္တလေးခေတ်တက်ကနေနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်စစ်ကောင်စီရဲ့အကြက်တဲတဖြည်းဖြည်းတည်ထွာလာကေမျိုးသားလုံးမြောက်ရေးတမ်တော် KNL နဲ့ PDF ပူပေါင်းတပ်ဖွဲ့တို့သည်မတ်လတဲကစတင်ပြီးတော့ကရင်ပြည်နယ်အရှိချမ်းမြောင်းရီမြို့နယ်တွင်းမှာရှိတဲ့စစ်ကောင်စီရဲ့အခြေစိုက်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ထို့သောရင်ဆိုင်ထိုးစစ်ဆင်ရင်မတ်လတွင်မှာချင်းမြတ်တန်ရဲ့အခြေစိုက်စခန်းတစ်ခုကို၎င်းဧပြီလ5ရက်နေ့မှာစီရေးပြူအားအရေးပါတဲ့တင်ငန်းညင်အောင်ပြူအားကုန်းစခန်းကို၎င်းသိမ်းပိုက်နိုင်ခဲ့ပါတယ်တို့တော့မျိုးစောက်တဲ့ခလာနှစ်ခုံကားကတော့လက်နဲ့ချရဲ့ညင်းဆန်နေပြီးဌာနညံမဲစောက်လေးစိတ်ကိုလေရင်ဆဲလို့ကတက်ဖွဲ့ဝင်နေတဲ့ဌာနဆိုင်ရာဝန်ထမ်းတွေကိုခေါ်ယူမဲ့အစီအစဉ်ကိုလည်းစစ်ကောင်စီဘက်ကဖျက်သိမ်းလိုက်တဲ့အတွက်မြောက်ရီမြို့ရဲ့ရှေ့ကမရေရာပဲဖြစ်နေပါဗျ။မြောက်ရီမြို့ကမြန်မာနိုင်ငံရဲ့နယ်စပ်မြို့တွေနဲ့ထိုင်းနိုင်ငံရဲ့အဓိကကုန်စည်ကူးတန်းရာထိုင်းနိုင်ငံကလူသုံးကုန်ပစ္စည်းတွေမြန်မာနိုင်ငံတွင်အဓိကဝင်ရောက်ရာဝင်ပေါက်တစ်ခုဖြစ်တဲ့အတွက်စီးပွားရေးအရေးပါလာတဲ့မြို့တစ်မြို့ဖြစ်ပါတယ်။ထို့ပြင်နိုင်ငံအားလေရင်ခရီးနဲ့မတော်လာလို့သူတွေကမြောက်ရီမြို့ကတစင်တော်လာလေရှိကြပြီးမြောက်ရီမြို့သားတော်လိုင်းရေးပူပေါင်းဖွဲ့တွေလက်ထဲကြောက်သွားတယ်ဆိုရင်တော့ဤဆုံးရှုံးမှုကြီးကစစ်ကောင်စီအတွက်အေယာမထုံးနေကြရေးတစ်ခုဖြစ်သွားပါလိမ့်မယ်။နေဆက်ကုံတွေရအရေးပါတဲ့မြို့တစ်မြို့ဆုံးရှုံးခြင်းကစစ်ကောင်စီရဲ့ကောင်တဲကကြဆင်းစေတယ်လို့နေဆက်ကုံတွေထွက်ပေါက်တစ်ခုရုံနေသွားခြင်းဒီလဲစစ်ကောင်စီရဲ့ဝင်ငွေရပေါအားထိခိုက်စေနိုင်ပါလိမ့်မယ်။စစ်ကောင်စီအနေနဲ့နယ်စပ်မြို့များဆုံးရှုံးရခြင်းသည်ထူးဆန်းတော့မဟုတ်ပဲပြီးခဲ့တဲ့နှစ်တွင်းကမြောက်ပိုင်းညင်အောင်မမိတ်သုံးဘွဲက2029စစ်စင်ကိုဆင်နွှဲခဲ့ပြီးလောက်ကိုင်းချင်းရွှေရော်စားတဲ့တရုတ်မြန်မာနယ်စပ်မှာရှိတဲ့ကုန်သွယ်စည်းဝေးရအရေးပါတဲ့မြို့တွေကိုတိမ်ပိုက်ခဲ့တယ်လို့မူဆယ်မြို့ကလည်းဝိုင်းထားနိုင်ခဲ့ပါတယ်ထို့ပြင်တော့ရခိုင်တပ်တော် AA ကဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်မှာရှိတဲ့ပလောဝါမြို့ကိုသိမ်းယူနိုင်ခဲ့တာကြောင့်ဘင်္ဂလားဒေ့ရှ်အစိုးရနဲ့နိုင်ငံရေးစည်းဝေးရအဆက်အသွယ်ပြုလုပ်ရန်လမ်းစောင့်ပွင့်သွားခဲ့ပါတယ်နယ်စပ်မြို့တွေကိုသိမ်းယူနိုင်ခြင်းအဖြစ်တိုင်းသာလနဲ့ကိုင်းတဲ့တော်လိုင်းရဲ့အဖွဲ့တွေအနေနဲ့စီးပွားရေးပြုလုပ်ရန်ခွင့်လန်းနေပုံမူရရှိလာတယ်လို့စစ်ကောင်စီရဲ့စာနယ်ရေးခါနဲ့စက်သက်ရေးပိတ်ဆို့ပြတ်တောက်မှုတွေကိုကြုံတွေ့ရရင်လည်းတဖက်နိုင်ငံကစာနယ်ရေးခါတွေနဲ့အခြားလိုအပ်ချက်တွေကိုတင်သွင်းခြင်းနဲ့ဖြေရှင်းနိုင်ပါတယ်။စစ်ကောင်စီဘက်ကဤကဲ့သို့နေမြေတွေတစ်ခုပြီးတစ်ခုမကြာခဏလက်လွတ်ဆောင်ရှုံးမှုတွေဖြစ်ပေါ်နေရခြင်းနဲ့ပတ်သက်ပြီးစစ်ကောင်စီထောက်ခံတဲ့ Telegram Channel တွေကိုအားမလို့အားများတဲ့လေတံမျိုးနဲ့ဝေဖန်ထောက်ပြတာအောင်လည်းမကြာခဏဆုတ်လို့တွေ့ရှိရပါတယ်။ဤကိစ္စရဲ့ဒီပြင်စစ်ကောင်စီတပ်တွင်းနဲ့စစ်ကောင်စီထောက်ခံသူတွေကြားစိတ်ဝမ်းကွဲနေကြကြောင်းတပ်တွေပြနေတဲ့ထောက်ထားကလည်းပေါ်ပေါ်ထင်ထင်ဆိုသလိုထွက်ပေါ်လာခဲ့ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလကစစ်တပ်ထောက်ခံတဲ့ပုံကြီးဖြစ်တဲ့ပေါ့ကိုရောကပူဇော်မှုကြီးမရောက်လိုက်အနေနဲ့ယာရုကနှုတ်ထွက်ပြန်တောင်းဆိုတဲ့ဆန္ဒပြပွဲတစ်ခုကိုစစ်ကောင်စီအခြေစိုက်ပြည်လူမျိုးမှာပေါ်ပေါ်ထင်ထင်ပြုလုပ်ခဲ့ပါသေးတယ်။ထို့ပြင်တော့အေအေထိုးစစ်စင်တိုက်ခိုက်နေရရခိုင်ပြည်နယ်တွင်အခြေစိုက်တဲ့အခုနောက်ပိုင်းတိုင်းစစ်ဌာနချုပ်နာမခတ်မှာတိုင်းမှုနယ်လောင်းခန့်ရရှိတဲ့ဝရုစကားများမှထိုးကြကြိတ်ကြတဲ့တရင်တစ်ခုကလည်းပေါ်ထွက်လာပါသေးတယ်။အဆိုဆုံးမှာကပြီးခဲ့တဲ့ဇန်နဝါရီလကလောက်ကင်မှာမြောက်ပိုင်းသုံးဘွဲ့ထံလက်နက်ချတဲ့ပုံမှုချုပ်တွေကိုတည်တံပေးလိုက်ခြင်းဖြစ်ပါတယ်။အစပိုင်းမှာထမေရလက်နက်ချလိုက်တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တော့လဲနောက်ပိုင်းတော့နေပြည်တော်ကိုခေါ်၍စစ်ကောင်ရုံတင်ပြီးတည်ရန်ချမှတ်လိုက်တဲ့ဆိုတဲ့တဲ့ရင်ကတာမန်ပြည်သူတွေအတွက်တောင်မကစစ်ကောင်စီတိုင်ဝမ်တွက်ပါထိုင်းလန်စရာတဲ့ရင်တခုဖြစ်သွားပါတော့တယ်။ဤတဲ့ရင်ကစစ်ကောင်စီအရာရှိတွေကိုတိုက်ပွဲမှာအသေးခံခံအသေးမခံမဲ့လက်နဲ့ချရင်စစ်ကောင်ရုံအတင်ခံရမယ်လို့တတိပေးလိုက်ခြင်းဖြစ်ပြီးဤကဲ့သို့စစ်ရေးကြက်တဲမှုတက်တွင်းစိတ်ဝမ်းကမ်းမှုထောက်ခံသူတွေရဲ့ထောက်ခံမှုရောကြလာခြင်းပြင်စစ်ကောင်စီကအခြားစီးပွားရေးနိုင်ငံရေးအကြက်တဲတွေလည်းရင်ဆိုင်ရလျက်ရှိပါတယ်ရှင်။စစ်ကောင်စီကြုံတွေ့နေရတဲ့စီးပွားရေးကြက်တဲတွေမှာအာဏာသိမ်းမှုရဲ့ဘေးထွက်ဆိုးကျိုးထက်စီးပွားရေးကဏ္ဍမှာအတရားဓမ္မဝင်ရောက်ဖျက်ဆီးမှုတွေကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေလို့ပြောရင်ပို၍မှန်ကန်ပါလိမ့်မယ်။စစ်ကောင်စီကဲ့သို့နိုင်ငံရေးအရာထိန်းချုပ်မှုတွေကိုကျင့်သုံးနိုင်တဲ့နိုင်ငံကအာရှမှာမြန်မာတနိုင်ငံနဲ့ရှိတာမဟုတ်ဘဲတရုတ်၊စင်ကာပူနဲ့ထိုင်းနိုင်ငံတို့မှလည်းတင်းကျပ်တဲ့နိုင်ငံစနစ်တွေရှိကြပါရတယ်။တရုတ်နိုင်ငံရဲ့နိုင်ငံစနစ်ကတရုတ်ကွန်မြူနတီပါတီရဲ့ထိန်းချုပ်မှုအောက်မှာသာတည်ရှိနေပြီးထိုင်းနိုင်ငံသမိုင်းတခြားဆက်အနာသိမ်းမှုအကြိမ်ကြီးအတွက်တွက်လာရင်တော့မြန်မာနိုင်ငံထက်များပြားနေပါသေးတယ်။တို့ရတော့ထိုင်းနိုင်ငံမှာရှိတဲ့အစိုးရတွေကနိုင်ငံရေးစနစ်မြင်များတင်းကျပ်ပါစေ။ဆက်အနာသိမ်းမှုမြင်များများပါစေ။စီးပွားရေးကဏ္ဍတွင်ဝင်ရောက်ဆုပ်ဖက်မှုတွေကိုတက်နိုင်သမျှရှောင်ရှားလေးရှိပါရဲ။အကျိုးဆက်ကထိုနိုင်ငံတွေတွင်စီးပွားရေးတည်နေလေးရှိပြီးငွေကြေးကလည်းတည်နေပြီးစစ်ကောင်စီကရွှေစည်းစီစည်းတွေကိုအတရားဓမ္မထိန်းချုပ်ခြင်းလျှက်စီမီလိုအချက်တွေကိုဖြည့်တည်းရန်မကြိုးစားဘဲခွဲရက်နဲ့သာပေးဝေခြင်းစားတဲ့အပြုမှုတွေကြောင့်စီးပွားရေးလုပ်ငန်းတွေထိခိုက်နေနိုင်ရပါတယ်။လျှက်စီမီမှန်မှလောက်ကင်ရတဲ့လုပ်ငန်းတွေကလည်းလောက်ကင်ထိခိုက်ကြပြီးဤသို့အလောက်ကင်တွေထိခိုက်တာကြောင့်စီးပွားရေးလုပ်ငန်းတွေပိတ်သိမ်းမှုများလာလေလေလူငယ်တွေအတွက်အလောက်ကင်ခွဲလမ်းများနှဲပါလာလေဖြစ်ပြီးပြည်ပသို့အလောက်ကင်ရှောင်ပြန်ထွက်ခွာတဲ့လူငယ်တွေများပြားလာပြီးအသိပညာနဲ့လူသားရင်းမြစ်ရိုစီးမှု brain drain တွေဖြစ်ပေါ်လာပါတော့တယ်။ဤအခြေတဲကယုံထွက်ရန်အတွက်စစ်ကောင်စီကတက်ဆိုင်သူအလုံးကျင်းနေစေမဲ့အဖြစ်အစားစေမီတိုတွေနဲ့သာကုသရန်ကြိုးပမ်းလျက်ရှိပြီးစီးပွားရေးပြန်လည်ဥမောလာစေရေးအတွက်စီးပွားရေးပြုလုပ်ရန်ရင်းနှီးမြှုပ်နှံမှုပြုလုပ်ရန်ကောင်းမွန်တဲ့ရင်းမြစ်ဖန်တီးပေးခြင်းလည်းမရှိဘဲလူငယ်တွေကိုနိုင်ငံရဲ့ချာမထွက်အောင်တားမြစ်ပိတ်ပယ်မှုတွေပြုလုပ်တော့လဲလူငယ်များနေချင်းစပွဲဖြစ်တဲ့အလောက်ကိုင်းအခွေရေးတွေကပေါင်းပြတဲ့ရဝင်းတစ်ခုကိုတော့ဖန်တီးပေးနိုင်ခြင်းမရှိပါနိုင်ငံရေးမတည်နေမှုကြောင့်ငွေကြေးဖောင်းပွားနေတဲ့အချိန်မှာတော့ကုန်စည်ပစ္စည်းတွေရွှေစည်း
ိမ်ချမ်းမြေစီအတက်ကျန်းတက်ကဓမ္မတာဖြစ်ပြီးတော့ထို့သောအတက်မကျန်းအောင်ရေရှည်စီမံကိန်းတွေချမှတ်လုံဆောင်ရမယ့်အစားတက်နေတဲ့ဈေးတိုင်းရောင်းချသူတွေကိုဖန်စီခြင်းကဈေးကွက်ထိခိုက်တဲ့ကဲ့သို့အမှောင်ွယ်ဈေးကွက်တွေဖြစ်ပေါ်အောင်တွန်းအားပေးနေတဲ့ကဲ့သို့ဖြစ်နေလျက်ရှိပါတယ်အချက်အပြည့်ဆိုရင်တော့စစ်ကောင်စီကစည်ရေးနိုင်ငံရေးစီးပွားရေးစစ်တဲပေါင်းမြောက်များစွာကိုတပြိုင်တည်းရင်ဆိုင်ရာအားလည်းရှိပါရဲ့ရှင်။ဆက်လက်ပြီးတော့မှထုံးလင်းတင်ဆက်ပေးနေတဲ့တရင်ချောင်းရကမျောရီအမတ်နေတတာနေမှကရင်ပူပေါင်းတပ်များပြန်ဆုတ်ခွာထိုင်းမြန်မာနယ်စပ်မှာရှိတဲ့မျောရီမျိုးအမတ်နေတတာအနီးဖြစ်ပွားတဲ့တိုက်ပွဲတွင်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုအလွန်ကြုံပြုလုပ်နေရကြောင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA နဲ့ပူပေါင်းတပ်တွေပြန်လည်ဆုတ်ခွာထားကြောင်းသိရပါရဲ့။မြောက်ရီမျိုးစောက်တဲ့ခလာ205တက်ကို KNLA နဲ့ပူပေါင်းတက်တဲ့ ABLA 17ရက်မှာထိခိုက်သိမ်းပိုက်ချိန်မှာတော့တက်မ44တက်မမှုအပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်150ခန်းကတတားနှစ်အနီးမှာထွက်ပြေး၍ခုခံစစ်ဆင်နေခဲ့ကြပါတယ်။အဆိုပါစစ်ကောင်စီအဖွဲ့ဝင်များသည် KNLA ပူပေါင်းတက်တဲ့ ABLA 19ရက်ညပိုင်းကစပြီးဝင်ရောက်တိုက်ခိုက်ခဲ့ရာရမန်နေကတနေကုန်တိုက်ပွဲပြင်းထန်ပြီးတော့စစ်ကောင်စီကလေကြောင်းကနေတရက်ထဲမှာပဲဘုံလုံးရေ130ထဲမှနေကျဲချခဲ့ကြောင်းဒေသခံတွေနဲ့ရင်းတိုက်ပွဲချင်းတွေကိုအနီးကစောင့်ကြည့်သူတွေကပြောပါတယ်နေကြောင်းတိုက်ခိုက်မှုတွေပေါဝင်တော့တိုက်ပွဲတွင်မျောရီဒေသခံတချို့ထိခိုက်ဒေဆုံးမှုတွေရှိတယ်လို့နေအစာအုပ်တွေကလည်းမိလောင်ပျက်စီးမှုတွေရှိခဲ့ပါတယ်မျောရီမြို့အမတ်နှစ်တံတားနေယနေ့နဲ့အစောပိုင်းမှာတော့တိုက်ပွဲထပ်မံဖြစ်ပွားပြီးစစ်ကောင်စီကယနေ့၄နာရီအချိန်ခန့်မှာလေယာဉ်လေးစီးနဲ့စက်တိုက်လာရောက်ပြီးပုံ12လုံးထိကျဲချသွားတယ်လို့ KNU ဘို့ကသတင်းထုတ်ပြန်ထားပါတယ်ယနေ့နနက်ပိုင်းမှာထိတွေ့ပစ်ခတ်တံတွေကနနက်9နာရီကျော်ချိန်မှာပြန်လည်ငြိမ်သက်သွားခဲ့ပြီးတဲ့နောက်မျောရီမြို့ပြင်မီနီကုန်းလမ်းဆောင်မှာပိတ်ထားတဲ့အရှောင်းလမ်းပိုင်းပြောင်းဝင်ပြီးလက်ရှိနေလဲပိုင်းမှာပုံမှန်သွားမှုများပြားနေတယ်လို့မြို့ကန်တွေကဆိုပါတယ်ရှင်။ယမန်နေ့တပ်ဖွဲ့တွေစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေများခဲ့ပြီးတမ44တပ်မှုပို့ချုပ်မှုစုမင်းထက်ဒေဆုံးခဲ့ပြီးတော့အလောင်းကမင်းဆောက်စေယုံကြီးမှရှိရဲလို့ထိုင်းသတင်းတချို့ကယမန်နေ့ညပိုင်းကဖော်ပြထားခဲ့ပါတယ်။သို့တော်စေယုံကိုသွားကြည့်ရအလောင်းမရောက်ရှိကြောင်းနဲ့တရားစစ်ကောင်စီတပ်ဖွဲ့ဝင်တချို့သာရှိရဲလို့မျက်မြင်ကိုယ်တွေသွားကြည့်တဲ့ထိုင်းတပ်ဦးကအရာဝတီကိုပြောပါတယ်။KNLA တရင်ရင်းမြစ်တွေကလည်းအတိမပြုတ်နိုင်ပင်နဲ့ယမန်နေ့တိုက်ပွဲတွင်မှ KNLA နဲ့ပူးပေါင်းတပ်တွေကတရားနဲ့နေအမတ်ဆက်ရှိ19 20ဂိတ်တောင်ရင်မြစ်ကမ်းဘေးနေရာတွေထိနေရာယူထားနိုင်တယ်လို့လည်းထိုင်းစစ်သားတွေကပြောပါရတယ်။သို့တော်လည်းလက်ရှိမှာပူးပေါင်းတပ်တွေခွာစစ်ဆင်သွားတဲ့အခြေအနေကတိုက်ပွဲထပ်မံမဖြစ်တော့လို့အားမမခံပါလက်ရှိမှာတော့မြောက်ရီမြို့တိုက်ပွဲကြောင့်တောင်ရင်မြစ်ကိုကူးပြီးထိုင်းဘက်ကိုတင်ဆောင်လာကြတဲ့စစ်ရှောင်းဥယျာဉ်ကတိုးလာပြီးတုံးတော်နေပါရှိလာပြီဖြစ်ကြောင်းသိရပါတယ်။တစ်ချိန်တည်းမှာပဲမြောက်ရီမြို့တိုက်ပွဲကိုကင်တွယ်နေတဲ့ဒုတက်ချုပ်တို့ပုံမှုကျုပ်ဆိုပြီးဒရုန်းနဲ့ပြစ်ခတ်ခံရကမှဒဏ်ရာရရှိသွားကြောင်းသတင်းတွေထွက်ပေါ်ပြီးလူမြင်ကွင်းရောက်ပျောက်ကွယ်ပြီးတဲ့နောက်တောင်ဝင်လွဲပြောင်းရယူထားပုံပေါ်တဲ့ဗိုလ်ချုပ်ကြီးမြောင်ထုံဦးကကရင်လက်နက်ကိုင်တပ်ဖွဲ့တွေဖြစ်တဲ့နေကြာဆောက်တဲ့ BGF Democracy အကျိုးပြုကရင်တပ်တော် DKPA ကရင်ငြိမ်းချမ်းရေးကောင်စီ KNLAPC ကောင်ဆောင်တွေကိုမော်လမြိုင်တို့ခေါ်ယူတွေ့ဆုံနေတယ်လို့ KNU သတင်းရင်းမြစ်ကပြောပါရတယ်။ထို့ချင်းနေနဲ့ပတ်သက်ပြီး BGF အကြီးအကဲပုံမှုကြီးစောချစ်သူနဲ့ BGF ပြောခွင့်ရပုံမှုနိုင်မောင်စော်တို့ကိုဆက်သွယ်မေးမြန်းခဲ့ပေမယ့်အခုတိတော့ဆက်သွယ်မရသေးခဲ့ပါဘူးရှင်။သတင်းတွေကိုတော့ဒီမှာပဲခਿੱတရရနာပါမယ်။ဆက်လက်ပြီးတော့မှသတင်းထုတ်တွေကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်။